88မျိုးသက်ကျောင်းသားတွေနဲ့တမကကျောင်းသားတွေစုပေါင်းပြီးရှင်ညဝါဆရာတော်ဦးပညာတရားကိုအပိလ24ရက်နေ့ကရန်ကုန်မြို့ကျင်းမြင့်နိုင်မြို့နယ်ကတာလူကျောင်းတိုင်းမှာတိတ်ခါထက်လူတော်မင်္ဂလာခန္ဓာကျင်းပပြုလုပ်ခဲ့ပါတယ23ရက်နေ့ညနေ4နာရီမှာဆန်ချပြီး24ရက်နေ့မနက်9နာရီမှာပြင်သာက16ပါးနဲ့တာရုကျောင်းနဲ့ကဇေယျသိတိတိန်တော်မှာတိန်တက်မင်္ဂလာကိုပြုလုပ်ခဲ့တာပါအခမ်းအနားကိုမျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်နဲ့ဖွဲ့ချုပ်ဖွဲ့ဝင်တွေစစ်စစ်ချင်းမျိုးသားကျောင်းသားကောင်းသောကိုမင်းကိုနိုင်ဦးဆောင်တဲ့ဖွဲ့တွေနိုင်ငံရေးအင်အားစုတွေနဲ့ဆွေမျိုးမေတ္တင်ကားတွေပါဝင်လူရည်300ကျော်လောက်တက်ရောက်လာခဲ့တာပါဒီလူတော်မင်္ဂလာခန္ဓာမှာစစ်စစ်ချင်းမျိုးသက်ကြောင်းသားများဖြစ်ကြတဲ့ကိုအေးတန်းစမ်းချောင်းကိုကိုကြီးကိုစိုးစောမေကိုညံလင်းလို့နဲ့အတူတမကကြောင်းသားများမှဒွန်လဘအပါ30နဲ့ကိုရင်4ပါးတို့ကလည်းသာသနာဘောင်ကိုဝင်ရောက်ခဲ့ကြပါတယ်အခမ်းအနားပြီးမနက်7နာရီလောက်မှာတော့ရေစက်ချတရားနာဖို့နဲ့အပရိသတ်တွေကိုအခမ်းမှုအတွက်ဒွန်လဘတန်ကားတော်လေးနဲ့အပရိသတ်ချို့ဟာရှင်ညဝါဆရာတော်ဦးပညာတိဟာတရင်သုံးနေထိုင်နေတဲ့မော်ဝီမြို့နယ်ဗန်ပွေးကုန်းကြီးရွာကဝါးချောင်းကိုပြန်လည်ထွက်ခွာခဲ့ကြပါတယ်ရှင်ညဝါဆရာတော်ဟာပြည်ခဲ့တဲ့2012ခုနှစ်ဇန်နဝါရီလဇန်ပိုင်းကစပြီးတနှစ်တာတရားဟောခွင့်ပြည်ပင်ခံထားရပေမဲ့အဲ့ဒီနှစ်နိုဝင်ဘာလထဲမှာပဲမန္တလေးမြို့မျိုးသားဒီမိုကရေစီဖွဲ့ချုပ်ရုံးမှာတရားဟောခဲ့တယ်ဆိုပြီးနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ကတာရုကျောင်းနိုင်ကနေဖယ်ရှားခဲ့တာဖြစ်ပါတယ်။အခုမော်ဘီမြို့နယ်ဗန်ပွေးကုန်းကျေးရွာကဝါးချောင်းမှာတရင်သုံးနေထိုင်နေတဲ့ရှင်ညဝါဆရာတော်ဟာဒီကနေ့ဧပြီလ25ရက်နေ့မှာမော်ဘီမြို့ကိုလှည့်လည်ပြီးပစိလေးပါအလှခံကြွချီတော်မူခဲ့တယ်လို့ဧပြီလ26ရက်နေ့နဲ့28ရက်နေ့တို့မှာလည်းကြွချီတော်မူမှာဖြစ်ပါတယ်ခင်ဗျာ။